နေ့က February 17ရက်နေ့ဖျိုးနှောက်ရဲ့ honeymoon season ကိုအိမ်ကနေလေစိတ်ကိုစတင်ဖြတ်ပါတော့မှာပါဖျိုးနှောက်ကကော်တောင်းကိုသွားဖို့အတွက်စီစဉ်ထားပါတယ်ကဲအားလုံးသွားကြမယ် Let's go Finger was a peace sign, yeah. We were sipping on emotions, smoking and inhaling every moment. It was reckless and we owned it, yeah, yeah. We were high and we were sober. We were on and we were over. We were young and no older. But I do it all again. Getting drunk on the train track, way back when we tried our first cigarettes. Oh, $10 was a fat stack. I do it all again. Oh, got my jacket and a snapback. Your dad's black Honda was a Maybach. Oh, we stacks on the playback. I do it all again. Oh. 能骗他，是不稳的姐姐吗？是不是不？ဒီချမ်းကိုစလေးပြောပြပါဘာ။ဒီချမ်းကိုစလေးကတော့အခုကနားလို့ရတယ်။၃နာရီခွဲမှ၄နာရီစာစာလို့စားရတယ်။ဒီစိတ်မှာ positive negative တွေစနေအောင်နဲ့ဝင်လို့ရမရမသိစားရဖြစ်ပြီး positive တွေ positive ဒါမဲ့သူ့ရဲ့သူ့ကျန်းသူလိုက်ပြီးတော့ဒီကိုရောက်လာပါတယ်ဆိုတော့အခုနာခီးစင်လေးကတော့အောင်ရင်နဲ့ချုံးမိသွားပြီ။အခု၄နာရီစာစားပြီးညောင်းပြီးကျော်ဆက်သွားပါမယ်။စားလိုက်ပါสปีดบอลเนี่ยยาวพี่จูนตั้วมาเลยโมยยาวนี่ยาวพี่จูนตั้วนี่เลยโมยยาวนี่แหละ4:39โซรอเบีย4:39 5:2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 9
morning ไม่ได้งานอะไรเลยอ่ะพระจันทร์ดูผิดกูอีกแค่เตะช่อนี่นะมาติดแต่ที่จ้า
တော့ဒီအိမ်မရကျွတ်တယ်မှာခဏနေတမတ်သားလိုက်အောင်မနက Hi Monty, it's Yang Kang. This is Sabi Bila. Sabi Bila, it's Yang Kang. Yeah. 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 Yeah.你变高了就看啥了？嗯，你也高嘛嘞？嗯，我光用枪你输，我真是光用枪你输。哎呀，你是我不是要跟你聊吧？ကြီးနေရပဲဒီလေဘာဒီရဘာအဲ့မဟုတ်မာရာမာရာဘီမာရာဘီရောက်ပြီးရရှိပေကားရှိတယ်ကျွန်တော်မာရာဘီအဲ့ဘီကိုသွားပါဘီช่วยชีประมาณนั้นอย่าล่ะครับที่พอจะเปลี่ยนนี้เนาะนี่เลยจ้ะ3เมตรน้ํา3กินนี่ดีล่ะกินได้ป่าวสีว่าอีสีว่าโหโหอ่ะผิดนี่เนาะสีไตตาเนาะสาลีว่าสาลีကျန်တဲ့ပြန်လာမှရအောင်ကြီးကျင်တယ်သူသူတော်တော်လေးကိုခံနိုင်ခံနိုင်ရအရင်ကတော့ติ๊กก็เดี๋ยวไม่ย้ายแล้วกูมาเปลี่ยนเปียวมาเอาหว่าบ่เอาเสียเสียก็เอาลูกตาอือหาเลยคงแล้วจิ๋วแล้วมันเอาย้ายอ่ะดิคุกแจ๊ดนี่คงกูอีเนี่ยตีล้วนนี่อ่ะก็คงโหยๆเนี่ยนี่มาเสร็จแล้วသာသာစားမယ်เนาะသာသာပါဒီတူညာသာသာပါ
送门呀咋了是不是他们过年要媳妇等啥了这大的阿里嘿妈的小子看哪里阿嘎里也是呢好吧呗 Hello Hello 今天这组的 vlog 里要你妈的送到吧嘞ทีนี้อากาศนี่พอพี่ดาวเลยประมาณ3นาทีไหนเนาะบารู้เลยสรอกที่มาจีว่ากูนี่ปูนี่สรอกตัวเนเน่นี่ก็อยู่ใส่ได้บ้างมั้ยตะซีบาโอเคซีบาโอเคโอเคโอเคทีนี้อยากบาบี้กูมันซ่าๆนี่ล่ะทีนี้ซีซั่นก็รอโฮเทลมาน้ํามั้ยเอซีจะบ่งนี่มาเลยใช่มั้ยคุณรอเดี๋ยวมันน่ะซ่าๆเนี่ยชิมหน่อยมื้อนี้ซ่าๆก็ไม่ได้มั้ยရှိနေပူနေတတော်ပူဒီအရန်ပူလို့ဒီရတော့ဓာတ်ပုံလိုက်ပြီးဆက်ရှင်တော့ဒီနေ့နေကြတာတည့်ရလောက်မယ်ဒtracking ตั๋วเนี่ยว่ะซ่าตั๋วมรุอซีเซนมีฎับบวยย้ายมาสรขาวินี่ก็ผิดนี่ขาวินมาอยู่ตั๋วนี่บาเลยตั๋วไล่ออกมั้ยโอเคฮันนีมูนพี่โยกบาไป tracking ดาวช่างเส้นลาไปยกไปสรฮันนีมูนมาฎับบวยนี่สัตว์เดียวย้ายได้ออกมั้ยเนี่ยเอาตาฮันนีมูนพี่โยกเนี่ยบาtracking load ပြီးတော့15မိနစ်လောက်တော့လမ်းလျှောက်နားလိုက်ပါဦးမယ်ကွာတင်းနေဟင်တိမ်မကြဲကြအာလူးရဲ့ကဖေးဥမမစားကျုပ်ကျော်ရဲ့ပဲစားငားတွေကဘာငားတွေမှမစားဘူးငားတွေကတိုက်ပတ်စီးပူရဲ့အញ្ញံကောင်းတယ်တော်စားတယ်ဟိုကဒီကိုလုံးလေးနေရမော်လီမခုံဝဲသေးနေပစောရဲ့အင်ဂျင်ငါရရှယ်ပဲ jellyfish တော့ဖြစ်တယ်ဒီမှာလာတော့ဖတ်စားစားစားဘောက်ချိုင်းစားစားစားဒါတို့ကကြည့်ရစီမဲဆိုပြီးတော့နေကမှာမိုးအောင်မတက်တက်အောင်ပေါ့မိုးပွားရလဲကြာနောက်နေ့မှာပဲစီပါတော့မယ်အွန်ဆိုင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 ်လို့
ဒါဒါ M sign လို့ ਆ မဟုတ်ပါဘူး M sign လို့မဟုတ်ဘူး Q sign လို့ပေါ်ဟောဘောင်းခုနနဲ့မှာလေပါပြီအိတ်တော့မယ်စောအနာယူမယ်ခင်းနေတာခင်းနေတာ You watch me and I'm exposed နက်စားစားနေပြီမင်းရောကြားတာဖြစ်ရေဖိတ်တက်ကြီးကြိုက်ရေဒီမြန်ပါမုံရစားမယ်စားလိုက်ဦးမယ်ပြောင်းသူကစီးဖူးမှမစားတာစီးဖူးမကြိုက်တော့တော်ကြီးရတယ်မင်းလားစီးဖူးမကြိုက်ဟမ်ကပီတမ်း Tracking သွားမယ်ဆိုပြီးအပြင်မှာမိုးကရွာနေပါတယ်သွားပြစ်တော့အောင်ကပီတမ်းဒီအောင်မစားနေရဘူးရမောပြန်ရပါမို့သွားပြစ်ရအောင်ကြည့်ပြီးတော့ခုနကခွဲကြောသွားပြီဆိုတော့ဣတော်မယ်မနေ့ပြန်ဆိုရင်ကျင်းပါပြီတတမော်နင်မော်နင်ငါစားစားစားပါပြီဒီနေ့ကတော့ဆုံးပြီပါပြန်အမန်ရဆိုအမလက်စားစောစောစီကစားပါအဲ့ဒီထုတ်ဒီတိတ်မတော့မယ်ဒီပြောတိုင်းပါပဲဘယ်ကစားနေပြီဒီနေ့အပြင်လည်းရေဒီကချိုင်းတုံမုတ်ကြီးရေပြန်ဆောက်ကောင်းတယ်ဆိုမဲဒီနေ့အပြင်မှာဆိုတော့ flight မစီးခင်မှာအားရှိအောင်ညစားပါမယ်အရင်ဆုံးပေါ်တောင်းပြန်ပါပါဆိုတော့ခုဦးဆက်စားလိုက်အောင်မယ်အခု check out ထွက်ပါပြီ check out ပြီးတော့ပေါ်တောင်းကိုသွားမယ်ပေါ်တောင်းနေမှာရေကုန်ပြန်ပါမယ်အရင်ကိုပြောပြရပါတယ်ပြန်တော့မှာနေပါအောင် slide လုပ်ပါကိုနေပါ Yeah. ပါကြမှာတကယ်ချင်းနေပြန်လာခဲ့မယ်